မင်္ဂလာပါရှင်။ဂရီနီပြည်သူပြည်သားအားလုံးဘင်းကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့တူလူရင်ဆန္ဒတွေပြေဝကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ KTFN မြန်မာဘာသာရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်နေ့စဉ်ပိုင်း6နိုင်ခွဲကနေ9နိုင်ထိကင်းရဝတီထိုင်းရဲ့လူမှုကိုရက်စာမျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်။ကျမမော်လီမြပါ။23ခုနှစ်မေလ1ရက်နေ့တနင်္လာနေ့မနေ့ပိုင်းမှာ KTF ဖန်ကနေပြီးနားဆင်ရမယ့်အစီအစဉ်တွေကတော့တည်င်းတွေတဲကဒီမော့ဆိုရှစ်ဖက်ချမ်းမှာဆက်ဆောင်နေသူအသက်40အရွယ်ဆက်ဆောင်မျိုးသားတူပျောက်ဆုံးနေပါတယ်။ Greeny ပြီးမှာဆက်ဆောင်တွေအတွက်ရိတ်ခါတဲ့ယူဖို့ပုံမူခက်ခဲလာနေပါတယ်။စတဲ့ Greeny ဒေသမှာနောက်ဆုံးရတည်င်းတွေဒေသအတွေးတည်င်းတွေနဲ့အမျိုးသမီးခန္ဓာကနေပြီးအသက်ရှင်ခွင့်တဲ့အမျိုးသမီးတွေရဲ့ဘဝမလုံခြုံမှုတောကဆိုတဲ့ဆောင်းပါးကိုကြားကြရမှာဖြစ်ပါတယ်။ဒါအပြင်ဂရီနီဒေတာသွေးတခြင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်။အခုချိန်ကစပြီးသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းဖြစ်တဲ့ KNDF တပ်ရင်းစလီနဲ့တပ်ရင်းစခုတို့ပူးပေါင်းပြီးအခြေခံစစ်တင်နှံပြုလုပ်ခဲ့ရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်မျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်းစလီနဲ့တပ်ရင်းစခုတို့ပူးပေါင်းပြီးတလတာတင်ကြားပေးတဲ့အခြေခံစစ်တေတာကိုပြုလုပ်ခဲ့ကြတယ်လို့KNDF ရဲ့စစ်လေကနေဧပြီလ28ရက်နေ့မှာထုတ်ပြန်ထားပါတယ်။လေးချိန်မြောက်ပြုလုပ်တဲ့အဲ့ဒီအခြေခံစစ်တင်နှံရဲ့တင်နှံစစ်ပွဲကိုသက်ဆိုင်ရာပြည်သူလူထု Greeny တမတော် KA တာဝန်ရှိသူတွေမြို့နယ်တာဝန်ရှိသူတွေနဲ့ Greeny ပြည်တယ်ရေးဌာနတာဝန်ရှိသူတွေတက်ရောက်ခဲ့ကြတယ်လို့ဆိုပါတယ်။စစ်အာဏာရှင်စနစ်ဆိုးကိုရရလက်နက်နဲ့ဆွဲကင်ပြီးအဆုံးတိုင်တိုက်ထုတ်တော်လှန်ကြဖို့ပြည်သူလူထုနဲ့တသားသီးရည်တည်ပြီး Federal ပြည်တော်စုပေါ်ပေါက်လာတဲ့အထိတိုက်ပွဲဝင်ကြဖို့စုပေါင်းအင်အားနဲ့လှုပ်ဆောင်မှသာလျှင်ပန်းနိုင်များရောက်ရှိမှဖြစ်ကြောင်းကိုသက်ဆိုင်ရာတာဝန်ရှိသူတွေအားပေးစကားပြောခဲ့ကြတယ်လို့ထုတ်ပြန်ချက်မှဖော်ပြပါရှိပါတယ်။နောက်ထပ်သတင်းဖြစ်တဲ့ဒီမော့ဆိုမြို့နယ်ရှစ်ဖက်ချမ်းမှာဆက်ဆောင်နေသူအသက်40အရွယ်ဆက်ဆောင်မျိုးသားတူပျောက်ဆုံးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပါမယ်။ Greeny ဒီမော့ဆိုမြို့နယ်ရှစ်ဖက်ချမ်းတနေရာမှာစစ်ဘေးရှောင်နေတဲ့အသက်40အရွယ်ဆက်ဆောင်မျိုးသားတူပျောက်ဆုံးနေတယ်လို့သိရပါတယ်။ပြည်ခရ26ရင်းနေကပျောက်နေတာဖြစ်တယ်လို့အတူဆစ်ဆောင်နေတဲ့နီးစက်တူတူကပြောပြပါဗျ။ပျောက်ဆုံးနေတဲ့အမျိုးသားဟာယောဂအခံရှိသူဖြစ်ပြီးတောက်နေကြဆင်းပြက်သွားတာကြောင့်ဆင်းမတော့ရတာလည်းရှိတယ်လို့အဲ့ဒီမျိုးသားကဆက်ပြောပါဗျ။ပျောက်ဆုံးတဲ့ရက်ကစပြီးဧပြီလ30ရက်နေ့အထိ4ရက်ဆက်တိုက်လိုက်ရှာနေကြပြီးမဲ့အခုချိန်ထိရှာမတွေ့သေးဘူးလို့သိရပါဗျ။ပျောက်ဆုံးနေသူကိုရှာမတွေ့တာကြောင့်သူတို့ယုံကြည်တဲ့ကြားရိုးရာကြက်ရိုးထိုးကြပြီးကျဲယူရဲ့ဖြစ်ကတော့ပျောက်ဆုံးနေသူဟာတောထဲမှာမျက်စိလဲလာမပြီးအသက်ရှင်နေသေးတယ်ဆိုတာကြောင့်ဆက်လက်ရှာဖွေသွားမယ်လို့ဆိုကြပါတယ်။တိုက်ပွဲတွေဖြစ်ပွားနေစေဖြစ်ပြီးစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေတာတွေလည်းရှိနေစေဖြစ်တဲ့အတွက်ပျောက်ဆုံးနေသူရဲ့လုံခြုံရေးအပြင်လိုက်လာရှာဖွေသူတွေကလည်းသူတို့ရဲ့လုံခြုံရေးကိုအထူးစိုးရိမ်နေကြတယ်လို့စစ်ရှောက်တွေကပြောဆိုကြပါတယ်။နောက်ဆုံးသတင်းဖြစ်တဲ့ Greeny ပြည်မှာစစ်ရှောက်တွေအတွက်ရိတ်ခါတဲ့ယူဖို့ပုံမူခက်ခဲလာနေတဲ့ဆရတ်တရင်ကိုတင်ဆက်ပါမယ်။လက်ရှိချိန်ထိစစ်ရေးတင်းမာနေတဲ့ Greeny ပြည်မှာနနစ်နီးပါအိုးအိမ်စုခွာနေရစေဆက်ရှောက်တွေအတွက်စာနာရိတ်ခါအထူးသဖြင့်ဆံဝယ်ယူမှုတည်ယူမှုတွေမှာပုံမူခက်ခဲလာနေတယ်လို့ဆက်ရှောက်ကူညီသူတွေကဆိုကြပါတယ်။စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်တွေမှာပေးမဖြတ်တာတွေစစ်ဆေးတင်းကြတာတွေလည်းရှိနေတယ်လို့သိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်နောက်ဖက်ချမ်းနဲ့Greeny ပြည်မော့ဆိုနောက်ဖက်ချမ်းဆက်ရှောက်ရိတ်ခါတွေကိုကူညီပေးနေတဲ့အဖွဲ့တွေကအဖွဲ့တစ်ခုဖြစ်တဲ့ကရန်လူမှုကယ်ဆယ်ရေးကော်မတီ KRC ဝတူကရိတ်ခါတည်ယူမှုအခြေအနေနဲ့ပတ်သက်ပြီးအခုလိုပြောပြပါဗျ။လူပြင်းမှလည်းဒီကခံရိတ်ခါလို့ပြောရင်ဆန်ပေါ့နော်အဓိကဆန်ကတော်တော်များများမရှိတော့ဘူးပေါ့နော်။ဒီချိန်ပြီးတော့တည်းကစားလည်းပြင်မရသေးတဲ့ကာလဖြစ်တယ်အဲ့တော့တော်များဒီ CSU တွေ NGO တွေကပြည်မှာကနေပမာစာရပြန်မှာကြရတာဒီကနေ့ကခေကြောင်းဆန်ကမရောက်ပါနဲ့ဒီပြည်ပြည်ကျမ်းကိုကန်စီရာတွေရှိတယ်ဒီလိုက်ကော်ဖီကနေကျင်လာတယ်ဆန်ဆိုလို့ရှိရင်လောကအတီမထွက်ဘူးကနော်ကျန်နေတာဆန်အဲအိဝဲတော့ပဲပေါ့အိနဲ့အိပိုင်နဲ့ကျန်နေတာတွေရှိတယ်ပေါ့နော်ပြီးမထွက်တော့ဘူးကနော်ဆန်တွေပြီးကိုပြီးထွက်ဘူးဒီဖက်ချန်စီဆောင်ဒီတာဖက်ကိုပြီးမဝင်တာတွေရှိတယ်ပြည်မဖက်ကနေဆန်တယ်ယူမှုတွေမှာလဲပြီးခဲ့တဲ့နေ့တွေမှာစစ်ကောင်စီဖက်အိတ်ပေါင်းရာနဲ့ချီထိမ့်သိမ်းထားလိုက်တာတွေလည်းရှိတယ်လို့သူကဆက်ပြောပါဗျ။လက်ရှိမှာဆစ်ရှောက်တွေအတွက်
ရိတ်ခါကိုနှီးပေါင်းစုံကနေတည်ယူရတာဖြစ်ပါတယ်။ဖြစ်ကောင်းစီကကနစားနိုင်ရိတ်ခါဖြစ်စေဆေးဝါးဖြစ်စေအမောကဖြစ်စေသူကတားမြစ်တဲ့ဟာတွေကပူရောမှချက်ပဲပူရောမှသူတို့ကပူရောပိတ်ပိတ်ဆို့မှုတွေပေါ်လာလို့ပါနောက်ဆုံးကျွန်တော်တို့ဒီစွိုင်းပေါ့နော်ဒီဇယ်တက်စီကြီးကအစသူတို့ကကန့်တမှုတစ်ပတ်စုံမျိုးရရှာကြည့်ဒီပြင်းထန်တော့တဲ့ကောင်မျိုးကျွန်တော်တို့ကဒီဒီဆစ်ဆောင်နေတဲ့အတွက်လိုအပ်တဲ့ဟာတွေမလိုမလောက်တဲ့အများကြီးဖြစ်သွားတာပေါ့နော်ဒါအပြင်အရင်က3000ခွဲကျက်တာရှိတဲ့စံတအိမ်ကိုလက်ရှိမှာ9000ခွဲအထိပေးဝယ်နေရပြီးတချို့နေရာမှာဝယ်ယူဖို့စံမလုံလောက်တာတွေလည်းရှိတယ်လို့သိရပါတယ်ဖန်စီစစ်စေးမှုတွေတင်းကျနေတဲ့ကြားကကုန်စည်နှုန်းတွေမြင့်တက်လာတာတွေဟာလည်းအခက်အခဲတွေကတခုဖြစ်နေပါဗျ။2022ခုနှစ်ကုန်ဒီဇင်ဘာလောက်ကလေးကကုန်စည်နှုန်းတွေတိတိတသားမြင့်တက်လာတာဖြစ်ပြီးသွားလာရေးအတွက်လောင်စာဆီတွေလည်းဈေးနှုန်းတက်လာနေပါဗျ။ဒါအပြင်ကြေးရွာတချို့မှာတိုက်ပွဲတွေကူးဆက်လာတဲ့အတွက်ကြောင့်ကြေးရွာတွင်အရေးပေါ်တိုလောင်ထားတဲ့စပားတွေလည်းမီးလောင်ပျက်စီးသွားတာတွေပြန်လည်တည်ယူလို့မရတော့တာတွေလည်းရှိနေပါဗျ။မြေပြေတိုက်ပွဲအခြေအနေပေါ်မူတည်ပြီးရိတ်ခါတွေကိုတည်ယူနေရတယ်လို့ဂရီနီဘီစစ်ပေးရှောက်ကူညီဆောက်ရှောက်ရင်းကိုရဲ့တာဝန်ရှိသူတူဦးကပြောပါတယ်အဓိကတပ်ပွဲဖြစ်တဲ့ချိန်မှာဆိုတော့သွားလို့မရအောင်တပ်ပွဲညီတဲ့ချိန်မှာဆိုတော့ကျွန်တော်တို့သွားရတော့ဘောနော်ဒီမြေပြေအခြေအနေပုံမူတည်ပြီးတော့မှကျွန်တော်တည်သွားတည်လာရတယ်ဥမာမြေပြေမှာစစ်စေးသားကျန်းနေဆိုရင်တော့ကျွန်တော်တို့အဲ့ဒါကိုမတည်ဖြစ်ဘူးအစီအစဉ်နဲ့ရော့နေတဲ့ချိန်မှာဆိုတော့ကျွန်တော်တို့တည်သွားလာမျိုးတွေရှိတယ်ဘောနော်ဂရီနီဘီကဆစ်ရှောင်းတွေဟာတနေရာပြီးတနေရာထက်စစ်ရွှေ့ပြောင်းဆစ်ရှောင်းတွေကြသူတွေရှိသလိုရောက်ရှိတဲ့ဆစ်ဆောင်ဒေသတွေမှာစိုက်ပျိုးနိုင်ခြင်းမရှိတော့တာတွေလည်းရှိနေတဲ့အတွက်အလူရှင်ရဲ့ထောက်ပံ့မှုကိုသာအဓိကမိခိုနေရတာဖြစ်ပါတယ်။စတင်ဆစ်ဆောင်ခဲ့တဲ့2021ခုနှစ်လောက်မှာတော့ဆစ်ဆောင်တွေကိုပုံမှန်ထောက်ပံ့မှုတွေပေးတာတွေရှိခဲ့ပေမဲ့လက်ရှိမှာပုံမှန်မပေးဝင်နိုင်ကြတော့တဲ့အခြေအနေမှာရောက်ရှိနေတယ်လို့ KRC ကော်မတီဝင်တဦးကဆက်ပြောပါတယ်။အလုံးစုံနှစ်ပြည်နှုံးလောက်ပဲပေါ့နော်။လူစုတလောက်ကိုတရဆောင်နှစ်ပြည်နှုံးလောက်ပဲဝေရှိအဲ့ဒီကုနာပန်တို့ရှင်တော့မဝေးသေးနိုင်တော့ဘူးနော်။ကျန်တဲ့အဖွဲ့ရှိတွေလည်းအရင်လိုမျိုးအပြင်ထွက်တယ်ဘောနော်။အရင်လိုမျိုးမပြေးဝင်နိုင်တော့ဘူး။သူကတော်တော်များများကတော့ဒီစစ်ဆောင်တွေကသူတို့ကြံကြမှာသူတို့ဖန်တီးနေကြတာပဲပေါ့။ဂရီနီဘီဒီမော့ဆုံမြို့နယ်၊ဖရိုဆုံမြို့နယ်၊လွိုင်ကော်မြို့နယ်နဲ့ရှမ်းပြည်တောင်ပိုင်းဖေကုံမြို့နယ်၊ပေလောင်းမြို့နယ်တွေမှာစစ်ဆောင်အများစုတိမ်းရှောင်နေကြတာဖြစ်ပါတယ်။ဂရီနီဘီမှာစစ်ဆောင်နှစ်နှစ်ကာလအတွင်းလူဦးရေနဲ့တိမ်းခွဲကျော်ဟာအိုးအိမ်ဆုတ်ခွာတိမ်းရှောင်နေရဆဲဖြစ်ပါတယ်။ဂရီနီဘီအတွင်းဖြစ်ပျက်နေတဲ့သတင်းတွေ၊စောင်းပါးတွေကိုကင်နရာဝတီတိုင်း app ထဲမှာတစုတစီတည်းဖတ်ရှုလို့ရပါပြီ။ဂရီနီသတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်းနဲ့ဂရီနီပြည်သွေးစစ်ပေးဆောင်တွေကြားတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကင်နရာဝတီထိုင်း app ကို download ဆွဲပြီး website စာမျက်နှာများနဲ့ YouTube channel မှာတစ်စစ်တင်းစောင်းပါဗီဒီယိုများကိုတနီယာထဲတွေကြည့်ရှုနိုင်မှာဖြစ်ပါတယ်။ website YouTube နဲ့ app မှာရရှိလာတဲ့ဝင်ငွေတွေကိုဂရီနီပြည်အတွင်းဒုက္ခရောက်နေကြတဲ့ပြည်သူလူထုတွေအတွက်ပြန်လည်ပေးပို့ကူညီတော်မှာဖြစ်ပါတယ်။NI Media Group ကဒေတာတွေသတင်းတွေကိုဆက်လက်တင်ဆက်ပါမယ်။ KNU ကမြို့သားစီရုံးရဲ့ဗဟိုအမြင့်ကော်မတီခေါင်းဆောင်တည်ရွေးချယ်တင်မြှောက်တဲ့19ချိန်မြောက်ကွန်ကရစ်မှာအွန်လိုင်းမဲပေးတဲ့အခါဝေရောက်နောက်ရှက်တာမျိုးရှိတဲ့အတွက်ရွေးကောက်ပွဲအထမမြောက်ခဲ့ပေမဲ့ဧပြီလ30ရက်နေ့မှာရနာလိုက်ရတယ်လို့ KNU ခေါင်းဆောင်နဲ့နှိဆက်တဲ့သူထံကနေသိရပါဗျ။ KNU ဗဟိုရဲ့အရင်ဗဟိုအမြင့်ကော်မတီကိုယ်စားလှယ်55ဦးရွေးချယ်တဲ့အချိန်မှာမဲပေးခွင့်ရှိတဲ့ကိုယ်စားလှယ်ဦးရေထက်မဲပေးတဲ့အရေးအတွက်ပုံများနေပြီးကွာဟမှုရှိလာတဲ့အတွက်ကွန်ကရစ်ကိုယာယီရပ်နားလိုက်ခြင်းဖြစ်တယ်လို့ရွေးကောက်ပွဲတက်ရောက်တဲ့ KNU ကိုယ်စားလှယ်တဦးကပြောပါရယ်19ချိန်မြောက် KNU ကွန်ကရစ်ကိုဧပြီလ24ရက်နေ့ကစတင်က KNU တောင်ငူခရိုင်တမဟာနီနဲ့မူတျော်ခရိုင်တမဟာငါမှကိုယ်စားလှယ်တွေပါဝင်တက်ရောက်ခဲ့ကြပေမဲ့လည်းဝေရောက်မဲပေးခြင်းနဲ့ရွေးကောက်ခံခြင်းမပြုကြဘဲကျန်ရှိတဲ့ကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပြီး KNU ရဲ့ဖွဲ့စည်းပုံအရရွေးကောက်ပွဲတက်ရောက်သူ85ရာခိုင်နှုန်းပြည့်တဲ့အတွက်ရွေးကောက်ပွဲကိုကျင်းပခြင်းလည်းဖြစ်ပါတယ်။ကော့ဂရက်မှာ KU ရဲ့ဥက္ကဋ္ဌ၊ဒုဥက္ကဋ္ဌ၊အသွေးအမှုချုပ်အထွေထွေသွေးအမှုတင်နဲ့နှင့်စားတဲ့ကြီးငါကြီးခေါင်းဆောင်တွေပြည်အရင်အမြဲဗဟိုကော်မတီ၊ဗဟိုအမြဲတမ်းကော်မတီ၊အလုံးအမှုဆောင်ကော်မတီစတာတွေကိုပြန်လည်ရွေးချယ်တင်မြှောက်ရမှာဖြစ်ပေမဲ့လည်းဧပြီလ30ရက်နေ့မှာကနဦးအရင်ဗဟိုကော်မတီအမြဲတမ်းရွေးချယ်ရာမဲပေးတဲ့အခါ
online ဝယ်ရောက်နှောင့်ယှဉ်မှုတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။အဲ့ဒီ KNU Congress ကို KNU ထိန်းချုပ်နေမြစ်တနေရာမှာကျင်းပတာဟာကိုယ်စားလှယ်တရားကျော်ပါဝင်တက်ရောက်ဆွေးနွေးခဲ့ကြပြီးလက်ရှိ KNU ဥက္ကဋ္ဌအတော်ဝင်ယူထားတဲ့ဘူချုပ်ကြီးစောမှုထူးစေဖို့လဲအခုကျင်းပတဲ့18ကြိမ်မြောက်ကွန်ဂရက်မှာပါဝင်ရွေးကောက်ခံခြင်းမရှိတော့ဘူးလို့သိရပါဗျ။16ကြိမ်မြောက် KNU ကွန်ဂရက်ကိုပြီးခဲ့တဲ့2019ခုနှစ်ဧပြီလမှာကျင်းပခဲ့ပြီး KNU ရဲ့ဖွဲ့စည်းပုံရဗဟိုခရိုင်နဲ့မြို့နယ်စင်ကွန်ဂရက်ကို၄နှစ်တကြိမ်ကျင်းပရတာဖြစ်ပါတယ်။ထို့ပေမဲ့ကိုဗစ်ကပ္ပကတ်ရောဂါအခြေအနေနဲ့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့စစ်အာဏာသိမ်းပြီးပခါကြောင့်နောက်ထပ်2နှစ်ကြာမှအခုလိုပြန်လည်ကျင်းပနိုင်ခြင်းဖြစ်တယ်လို့သိရပါတယ်။ KNU မြို့သားစီယုံမှာဗဟိုအမြင့်တာကော်မတီဝင်55ဦးနဲ့ဌာနပေါင်း14ခုရှိနေပြီးအစည်းအရုံးအောက်မှာကရင်မျိုးသားလူမျိုးရေးတပ်မတော် KNL ကရင်မျိုးသားကာကွယ်ရေးတပ် KNDO နဲ့ကရင်မျိုးသားရေးတပ်ဖွဲ့ KNPF ဆိုပြီးတော့လက်နက်ကိုင်အဖွဲ့3ဖွဲ့ရှိပါတယ်။ပဲခူးတိုင်းဒေသကြီးဝေါ်မြို့နယ်ဝင်းကြတဲ့ကျေးရွာမှာဒေသခံ20ဦးကိုစစ်ကောင်စီကဖျားကြီးစစ်ကြောင်းရေးစခန်းကိုဧပြီလ28ရက်နေ့ကဖမ်းဆီးခေါ်ဆောင်သွားပြီးယနေ့ချိန်ထိပြက်လဲလူပိချင်းမရှိသေးဘူးလို့မြေပြေသတင်းအေးမြင့်ရသိရပါဗျ။ပြီးခဲ့တဲ့ဧပြီလ29ရက်နေ့ညနေပိုင်းကညောင်ခါရှင်နယ်မြေရဲစခန်းနဲ့ကျေးရွာအုပ်ချုပ်ရေးမှူးရုံးကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်လိုက်တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးအုပ်ချုပ်ရေးမှူးရဲ့သတင်းပေးမှုကြောင့်ဖမ်းဆီးခံရတာဖြစ်ပြီးအဲ့ဒီဖမ်းဆီးခံလိုက်ရတဲ့ဒေသခံတွေဟာရဲစခန်းတိုက်ခိုက်မှုနဲ့မသက်ဆိုင်တဲ့ဒေသခံတွေဖြစ်ကြတယ်လို့ဝေါ်မြို့ခံတဦးကပြောပါဗျ။အဆိုပါရဲစခန်းတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီကစစ်ဆေးရေးတင်းကျထားပြီးညောက်ခါရှေရွာအဝေးလမ်းတွေမှာကင်းပုတ်ဝတ်ပြီးအနီးအနားကျေးရွာတို့ဝင်ရောက်သွားလာနေတဲ့ဒေသခံတွေကိုစစ်ဆေးမင်းများလှောက်ဆောင်ခဲ့တယ်လို့သိရပါဗျ။နန်းထိုင်အောင်စစ်ဆေးရေးအဖြစ်ညောက်ခါရှေရဲစခန်းမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတန်းစီနေကြတဲ့အချိန်မှာဝေါ်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ပုဂိုးတပ်ရဲသုံးခုသုံးရာတိတို့မှပူးပေါင်းပြီးဝင်ရောက်ပစ်ခတ်ခဲ့တဲ့အတွက်ရဲတပ်ဖွဲ့ဝင်တဦးသေဆုံးကနဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဝေါ်မြို့နယ်ပါကဖကဧပြီလ28ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒါအပြင်တိုက်ခိုက်မှုဖြစ်စဉ်အတွင်းမှာရဲတပ်ဖွဲ့ဝင်တွေကလက်နက်ကိုင်တွေနဲ့ပြန်လည်ပစ်ခတ်ခြင်းတွေလုပ်ဆောင်ခဲ့ပေမဲ့ပူပေါင်းတပ်ဖွဲ့ဘက်မှထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ဘူးလို့သိရပါတယ်။ကရဝတီထားတည်င်းဌာနကနေဂရနီဒီတာရဲ့နောက်ဆုံးရဒေတာတွင်တည်င်းတွေလူထုထံမရောက်တဲ့အတန်တွေကိုဗမလိုက်ပဲတိကျမကန်ပြည့်စုံစွာအချိန်နဲ့တပြေးညီတင်ဆက်ပေးနေပါရယ်ကန္နရဝတီသားရဲ့သတင်းတွေကိုသတင်းစောင့်ပါအင်တာဗျူးအက်ဒီတာအဘော FM အစီအစဉ်တွေနဲ့အတူတင်ဆက်နေပါရယ်အာနာဒိတ်ပြီးနောက်ပိုင်းတိုက်ပွဲတွေဖြစ်ပွားနေတဲ့ဂရီနီပြည်မှာလက်ရှိချိန်ထိ16ဦးရေ2သိန်းကျော်ရှိနေပါရယ်အဲ့ဒီ16ဦးရေ2သိန်းခွဲမှာ85ရာခိုင်နှုန်းကအမျိုးသမီးနဲ့တက်ချီရွယ်အိုတွေဖြစ်ကြတယ်လို့သိရပါဗျ။အမျိုးသမီးတွေဟာဆက်လျှောက်စခန်းမှာနေထိုင်တဲ့အတွက်သူတို့ရဲ့ဘဝလုံခြုံမှုဟာအခက်အခဲများစွာရှိနေပါဗျ။ဆောင်းပါးပြည့်စုံတဲ့မော်မီများကတင်ဆက်ပေးပါမယ်။ခုကျွန်တော်တို့လက်ရှိဒေသမှာနေရင်လည်းအဲ့ညီစိန်မှာတော့မှလူပြောမလဲလုံခြုံမှုစိတ်ကိုလုံးဝမရှိခံစားရတာပေါ့နော်ဖြစ်လေဆိုတဲကလည်းဖြစ်တယ်လို့ပဲတဲဆောက်နိုင်တော့တဲကြောင့်အကြွေဒီထောင်လေးနဲ့အုပ်လေးနဲ့ဆိုနေတော်သေးလေအခုလိုမျိုးဆိုစိတ်မကောင်းဖြစ်မိတော့နော်လုံခြုံမှုကမရှိဘူး။ဒီစကားကိုဒီမော့ဆိုမြို့နယ်အနောက်ဖက်ချမ်းကစီရှောင်းစခန်းတနေရာမှာစီရှောင်းနေရတဲ့အသက်30အရွယ်အမျိုးသမီးတဦးကပြောလိုက်တာပါ6ပေပတ်လဲမိုးကဝါးတွေနဲ့တိဆောက်ထားတဲ့တဲအိမ်တွေဟာဂရီနီပြည်ကစီရှောင်းလူထုတွေအတွက်ကတော့အကောက်ဆုံးတော့ခိုးလုံရအိမ်လေးပါအာနာရှင်လူတစုကြောင့်ဒီလိုစစ်ပေးဒုက္ခရောက်နေကြချိန်မှာခန္ဓာစိတ်လုံခြုံမှုကိုပေးနိုင်မဲ့ခိုက်ခန့်တဲ့နေအိမ်မှာနေထိုင်နိုင်ဖို့ဟာဂရီနီလူထုတွေအတွက်အင်မတန်ခင်ရင်လာပါတယ်။နှစ်သိခွဲသောလူထုတွေဟာတောထဲတောက်ထဲတိတ်ဆောင်နေကြရတာဖြစ်လို့ခိုက်ခန့်တဲ့နေအိမ်ကိုမဆူထားတဲ့တဲအိမ်ကလေးဆောက်ဖို့အတွက်လိုအပ်တဲ့မိုးကာနဲ့ဝါရီကိုရရှိနိုင်ဖို့တော့ခက်ခဲနေကြတာကြောင့်ပါ။လက်ရှိဂရီနီပြည်တွင်းမှာစီးရင်ပြင်းထန်နေတာကြောင့်စစ်ကောက်စီတပ်တွေဟာနေရာမရွေးအချိန်မရွေးလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်လေးရှိပါတယ်။ဒီလိုစစ်ကောက်စီတပ်ရဲ့ပြစ်ခတ်မှုတွေကိုစစ်ပေးဒုက္ခသည်စခန်းကပြည်သူတွေရဲ့ဝါးသည်တွေဟာအကအကွယ်မပေးနိုင်ပါဘူးဒီလိုပြစ်ခတ်မှုကြောင့်ဂရီနီပြည်မှာအရက်သားထိခိုက်ဒဏ်ရာရတာတွေရှိနေပြီးစည်ရင်အရာအတိအကျမသိရှိရပေမဲ့အာနာသိပ်ပြီးနောက်ပိုင်းမှာအကြောင်းအမျိုးမျိုးကြောင့်အရက်သားတည်ဆုံးသူဦးရေဟာ
333ဦးအထိရှိနေပြီလို့တိုးတက်သောဂရင်းနီပြည်သူအင်အားစု PKPF ရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်။တစ်ဖက်ကကြည်ပြန်ရင်လည်းအဲ့ဒီလိုဒုက္ခရောက်နေတဲ့စစ်ဘေးဒုက္ခသည်တွေထဲမှာအမျိုးသမီးနဲ့ကလေးငယ်တွေကအများဆုံးပါဝင်နေတာပါ။ဒီလိုမလုံခြုံတဲ့တဲအေတွေမှာနေထိုင်နေကြရတဲ့စစ်ရှောင်ရီချင်းအတူတူအမျိုးသမီးနဲ့အမျိုးသားဖြစ်ချင်းတွေအပေါ်ကွဲပြားတဲ့စိတ်မလုံခြုံမှုတွေလည်းရှိနေပါသေးတယ်။ကျမတို့အမျိုးသမီးပိုင်းမှာဆွေးင်ဖူပန်မွေးဆိုရင်ကျမတို့ကြောက်ရတာကအခုလက်ရှိပေါ့နော်ကျမတို့စစ်ရှောင်နေတဲ့တဲဒီကိုလုံခြုံမှုရှိလို့လေတခါတလေပြောမသားဘူးလေဘာဖြစ်လဲဆိုရင်ငိုကနဲ့နေရတဲ့တွေ့ကြောက်ခါကျရင်လုံခြုံမှုကအာနင်းနေတယ်။ဟိုဘလို့ပြောမလဲပြီးတော့ဘိုးကအပြင်ထွက်လာရင်လုံခြုံမှုယုံကြည်မှုတွေမရှိတော့ဘူး။ဘလို့ပြောမလဲတမယတခုခုခုတခုခုလောက်သွားမလားအများဖြစ်တို့စစ်အနာသိမ့်နေတဲ့အချိန်မှာအများဖြစ်မြို့တမီးရဲ့ဘဝဆိုတာဖန်ခံရတဲ့အချိန်မှာမြို့ကြည့်ကြည့်လိုက်လုံချုံမှုဆိုအမျိုးသားနဲ့ပို့ပြီးတော့ကွာဟပီတာပေါ့နော်အမျိုးသမီးတွေဟာစစ်ကြောက်သူတို့ရဲ့ဘဝလုံချုံမှုကိုဆုံးရှုံးလိုက်ရတယ်လို့လက်ရှိသူတို့ခုံလုံနေတဲ့စစ်ဘေးဒုက္ခတဲ့စခန်းသွေးကတဲအိမ်လေးတွေဟာလည်းသူတို့အတွက်လုံချုံမှုကိုမပေးဆောင်နိုင်ဘူးလို့ဆိုပါတယ်မိသားစုအတွက်မိမိကိုယ်၌အတွက်စက်ကောက်စီတက်ရဲ့လက်နေကြီးပြစ်ခတ်မှုလေးကြောင့်အတုံးပြုပြီးစစ်ရှောက်စခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်လာတဲ့ဗုံးကျဲမှုတွေကြောင့်အသက်အသေးရေလုံခြုံမှုတွေမရှိတော့ခြင်းမောကာနဲ့ထယံကထားတဲ့တဲအိမ်တွေဟာအချိန်ကြာလာတာနဲ့အမျှဆွေမြစ်ပြီးပါလာတာကြောင့်တဲအိမ်ထဲနေထိုင်ရတဲ့အမျိုးသမီးတွေအတွက်လုံခြုံမှုမရှိခြင်းဝါးရီနဲ့ကန်ရံထားတဲ့တဲအိမ်လေးတွေဟာလည်းဝမ်းထရာတွေဟာပိုးထိုးပြီးဆွေးရည်ကြိုးကုန်တာကြောင့်အပေါက်တွေအဖြစ်ကျန်ခဲ့ရင်အမျိုးသမီးတွေရဲ့စိတ်ခန္ဓာလုံခြုံမှုမရှိခြင်းစတဲ့ထိတ်လန့်ဖွယ်ရာမလုံခြုံမှုတွေကိုနှစ်စဉ်တွေးတောရှင်သန်နေရတယ်လို့စစ်ရှောင်းအမျိုးသမီးတွေကရေဖွဲ့ပြောဆိုလာကြပါတယ်အထူးသဖြင့်တမိမိန်ကလေးတွေကိုပိုင်ဆိုင်ထားတဲ့မိခင်တွေမှာတော့မလုံခြုံမှုတောကတွေကိုပို့ပြီးကြုံတွေ့နေကြရတာပါအသက်မသေးရုံတမဲရှင်သန်နေရတဲ့ဂရင်းနီပီကအမျိုးသမီးအများစုကတော့ခန္ဓာစိတ်လုံခြုံမှုကိုလည်းလောဝလက်လွတ်ဆုံးရှုံးလိုက်ကြရတာပါပဲအမျိုးသမီးများနဲ့ကလေးငယ်တွေဟာလုံခြုံရေးနဲ့အထိုက်တန်ဆုံးတော့လူတွေဖြစ်နေပေမဲ့ဒီကနေ့ခင်မှာတော့သူတို့တွေဟာအသက်မသေးရုံတမဲမျိုးစုံတော့မလုံခြုံမှုတွေကြောင့်ရှင်သန်ရုံကနေကြရတာပါမလုံခြုံမှုတောကတွေကိုကြေးလက်နေအမျိုးသမီးတွေဟာပုံမခံစားရလေးရှိကြတယ်လို့အနာမသိခင်ကသိရှိခဲ့ရပေမဲ့အနာသိပြီးနောက်ပိုင်းမှာတော့စစ်တမ်းကြုံရတဲ့ဒေသကမြို့ပြရောကြေးလက်ပါအကူအညီတွေပေးနေတဲ့အမျိုးသမီးအဖွဲ့အစည်းတွေကိုတိုင်လုံခြုံရေးစိတ်ခုံမှုတွေနဲ့ရေးဆိုင်လာနေရပါတယ်။စစ်ဆောင်အမျိုးသမီးတွေရဲ့လုံခြုံရေးပေါ့နော်အဲ့လိုမျိုးနဲ့ပတ်သက်ရင်ကျမတို့အမျိုးသမီးအစုအဖွဲ့တွေအနေနဲ့ကဟိုဟာဒီသူတို့ကိုအကာအကွယ်ဖြစ်နိုင်မဲ့ဆိုတော့ပြောတဲ့ဒီအသက်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးကာကွယ်ပေးနိုင်ဖို့အတွက်တော့ကျမတို့စီမားဟိုဟာလုံနိုင်တဲ့အင်အားအရန်နေတယ်ပေါ့နော်။ဒါပေမဲ့အစားအစာလုံခြုံရေးနဲ့တော့လည်းကောင်းနောက်ဘလို့ရှင်ဒီနေရေးထိုင်ရေးပေါ့နော်။ဒီဟိုဟာဗာလဲလုံခြုံတဲ့အိမ်ရရှိဖို့လုံခြုံတဲ့အဲ့လိုຢາຍີອ້າສອູຢາຊີພູອຕົວໂອດໍຈມາໂຣກຸນີໄນແນນີລະມິໂອຣິນແນດີຮິວມານິເທຣຽນເອດດີໂອດໍສອງຍັດປີດາມິໂອຊີດາບໍເລດາແມ່ແມ່ຕຣູຍະອກາອກແວລົກປີຕຣູຍະອັດແປນສາຍາບໍເນາະກາກແວລົກປີໄນພູວ່າໂຣຈມາໂຣລູມິໂອສູພ່ແມກາວ່າບາເລຍໍສິ່ງຄົມມູລີມຍາຊໍຊີດາບໍເລຍມະອະມິໂອຕະມີມຍາຕະມະກະ BWU ຍະຕ່ວແພອຕວຍມູຕິມາຊູປະດົງມາກາປ ્યો ປຍາດວ່າຜິດປາເດມີປິມາອະມິໂອຕະມີອີຍສອງຍັດຕູຣີອະນີແນလုံခြုံရေးစိတ်ခုံမှုကိုသွားလာရေးအပိုင်းမှာအများဆုံးကြုံတွေ့ရတယ်လို့မဆူပဒုံမာကဆက်ပြောပြပါတယ်။စကောက်စီတပ်ဟာသူတို့ထိတ်ချုပ်ထားနိုင်တဲ့မြို့တွေမှာစစ်စေးရေးဂိတ်တွေကိုနေရာစိတ်စိတ်ထားရှိတယ်လို့လမ်းသွားလာလာလို့ထုတွေကိုအမြဲလိုလိုရှောက်တခင်စစ်စေးလေးရှိပြီးသူတို့အတွက်မတင်ကသူအဖြစ်သတ်မှတ်ခံရပြီဆိုတာနဲ့ဖန်စီထိန်သိမ်းတတ်ပါတယ်။စီပေဒုက္ခသည်စခန်းတွေမှာတော့အမျိုးသမီးတွေရဲ့လုံခြုံရင်းနဲ့သက်ဆိုင်တဲ့တီတစီကချက်ဆောင်ရွက်ချက်တွေကိုလှုပ်ဆောင်ပေးနိုင်တာမျိုးမရှိသေးပဲအမျိုးသမီးအဖွဲ့အစည်းကလေးငယ်အဖွဲ့အစည်းတွေကနေလာရောက်ပညာပေးမှုတွေအပြင်အဲ့ဒီအဖွဲ့အစည်းတွေကနေဟောပြောချပြခဲ့တဲ့ချက်လက်တွေအတိုင်းလိုင်းနာဆောင်ရွက်ပြီးနေထိုင်ကြဖို့ကိုပဲထပ်လောင်းတိုက်တိုးတာမျိုးတွေလှုပ်ဆောင်နိုင်တယ်လို့လိုက်ကော်မြွတ်နဲ့ရှေ့ဖက်ချမ်းရှိစစ်ရှောက်စခန်းတနေရာကစခန်းတာဝန်ရှိသူအမျိုးသားတဦးကပြောပါတယ်စစ်တပ်အာဏာသိမ်းပြီးနောက်မှာအမျိုးသမီးတွေရဲ့လုံခြုံမှုပြဿနာကစိတ်ခုံမှုတွေပုံမူကြီးမားလာတယ်လို့အမျိုးသမီးတွေပေါ်ကျူးလွန်တဲ့အမှုတွဲတွေဟာလည်းရခင်ကထက်ပုံမူများပြားလာပြီးအင်တွေအကြမ်းဖက်မှုနဲ့တငယ်မတည်းစားတဲ့အမှုတွဲတွေကအများဆုံးဖြစ်တယ်လို့
ကရင်အမျိုးသမီးစီယုံ KYWO မှတာဝန်ရှိသူတူကလည်းပြောပါရယ်လက်တလောဂရီနီပြည်မှာဖြစ်ပွားနေတဲ့အမျိုးသမီးတွေရဲ့လှုပ်ချုံရေးအမျိုးသမီးတွေပေါ်အကြမ်းဖက်မှုတွေပြင်ကြားမှအခြေပြုအကြမ်းဖက်မှုတွေကိုရှော့ချပေးနိုင်ဖို့အတွက်လက်ရှိဂရီနီပြည်ရဲ့ဂျာကာလအစိုးရလိုဖြစ်နေတဲ့ဂရီနီတိုင်ပေခန်ကောက်စီ KSCC ကနေစီမံချက်တစ်ခုချမှတ်ပြီးအမြန်ဆုံးကောက်ထွက်ဖို့ဆောင်ရွက်ပေးဖို့လိုအပ်ပြီးဖြစ်တယ်လို့ဂရီနီမျိုးသမီးစီယောခန်ဝီရဲ့အသွေးရင်မူနေဖြစ်သူမော်ဖရီမြာကတော့ကညဝတီထိုင်းနဲ့တစ်ဆုပ်စိန်မှာပြောဆိုသွားပါတယ် KSCC လိုမျိုးဆိုလို့ရှိရင်တော့ဒါတကယ်ဒီနေဒီပါရကဟိုဟွာပေါ့အားကိုးဆရာတူယူဆရာဖြစ်တဲ့အစိုးရတစ်ခွဲလိုမျိုးဟိုညစ်ကြတယ်ပေါ့နော်အဲ့ဒီပေါ်မှာဆိုလို့ရှိရင်တော့အထူးသဖြင့် KSCC အနေနဲ့တော့ကျမတို့ဒီ GPC အကြမ်းဖက်မှုရှော့ချနိုင်ဖို့အတွက်ဆိုလို့ရှိရင်တော့အရေးတကြီးပေါ့သူတို့လည်းလုပ်ပေးဖို့လိုတယ်ပေါ့နော်ဆိုတော့ဟိုအဲ့ဒါတွေလုပ်နိုင်ဖို့အတွက်ဆိုလို့ရှိရင်တော့အစီမချက်တစ်ခုခုလိုမျိုးဒီကလာမှာကအမြန်ကုန်ထည့်ဖို့ပေးဖို့လိုအပ်တယ်ဆိုတဲ့ဟာကိုလည်းတောင်းဆိုချင်တယ်KTFN Radio အစီအစဉ်တွေကို Thai Greeny နဲ့ဆက်သွိုင်းမှာ FM Radio Live 100MHz ကနေထုတ်လွှင့်ပေးနေပါတယ်။လက်ရှိအချိန်မှာလှုပ်ချိုးရေးအခြေအနေကြောင့် FM Radio ထုတ်လွှင့်မှုတွေကိုခိတရရနားမှာဖြစ်ပြီးပြန်လည်ထုတ်လွှင့်မဲ့အချိန်မှသာကနော့ပတီသားရဲ့လူမှုကွန်ရက်စာမျက်နှာမှာပြန်လည်အသိပေးမှာဖြစ်ပါတယ်။ KTFN ရဲ့နေ့စဉ်ထုတ်လွှင့်မှုအစီအစဉ်တွေကိုကနော့ပတီသားရဲ့လူမှုကွန်ရက်စာမျက်နှာမှာနားဆင်နိုင်ပါတယ်။Yeah.
တွေဖြစ်ပျက်နေတဲ့တည်င်းတွေစောင်းမတွေကိုကနရဝရီထိုင်း application ထဲမှာသစုတစည်းဒီဖတ်ရှုလို့ရပါပြီ။ Greeny တည်င်းတွေဖတ်ရင်တည်င်းဗီဒီယိုတွေကြည့်ရင် Greeny ပြည်တွင်းဆက်ဆောင်နေကြရတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနရဝရီထိုင်း application ကို download ဆွဲပြီး website စာမျက်နှာနဲ့ YouTube channel မှာတည်င်းစောင်းမဗီဒီယိုတွေကိုတနေရာထဲမှာကြည့်ရှုနိုင်မှာဖြစ်ပါတယ်။အဲ့ဒီ website YouTube နဲ့ application မှာရရှိလာတဲ့ဝင်ငွေတွေကို Greeny ပြည်တွင်းဒုက္ခရောက်နေကြရတဲ့ပြည်သူလူထုတွေအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF အဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။